မင်္ဂလာပါအခုတစ်ခါမှာတော့ဆရာအထက်မှာတဲ့စနစ်ဟောင်းကတင်ချာ2လေ့ကျင့်ခန်း 2.1 ကပုံစံနံပါတ်4ရဲ့နော်အကြောင်းကိုဆရာတွက်ပြမှာဖြစ်ပါတယ်ဆိုတော့ပုံစံနံပါတ်4မှာနော်ဆရာတို့ဒီမှန်ကန်ချက်လေးနှစ်ခုပေးထားတာကိုကိုးတပည့်တွေအနေနဲ့မြင်တွေ့ရမှာဖြစ်ပါတယ်ပထမတစ်ခုကကြတော့တရိကန်တစ်ခုဤတဲ့အနာတစ်ဖက်ကိုဆက်ဆွဲ၍ဖြစ်ပေါ်လာသောအပြင်တောင်းသည်တဲ့အတွင်းမြင်တဲ့ချင်းဆိုင်တောင်းနှစ်ခုပေါင်းနဲ့တူညီသည်တဲ့ဆိုတော့ဒီမှန်ကန်ချက်လေးကဘာကိုပြောတာလဲเนาะဆရာတို့ကเนาะဒါစာအနေနဲ့တော့ဆရာတို့မြင်လိုက်ပြီအဲ့တော့သင်္ချာ2ပု္ပ္ပစာဒီကိုတွက်တဲ့အခါမှာပေးထားတဲ့စာနဲ့အတူဘာတွေကိုပါတွဲမြင်ဖို့လိုလဲဆိုလို့ရှိရင်ဒါပုံကိုပါဆရာတို့ဒါတွဲပြီးတော့မြင်တတ်ဖို့လိုတယ်เนาะအဲ့တော့ပေးထားတာရဲ့စာကြောင်းကိုဆရာတို့ပုံလေးနဲ့ဆရာခုဖော်ပြပေးမယ်ဒါနံပါတ်1အတွက်ပေါ့เนาะအဲ့တော့ဆရာတို့တရိကန်လေးတစ်ခုဆွဲလိုက်ပြီနော်အဲ့တော့တရိကန်တစ်ခုကိုဆရာဆွဲပြီးနော်ထုံးစံတိုင်းပဲတရိကန်ဆိုလို့ရှိရင်အားလုံးသိရမယ်အနာ3တာတောင်း3တောင်းပါတယ်နော်ဒီမှာ AB ပေါ့နော် A B C ပေါ့နော်အဲ့တော့အဲ့ဒီမှာဆရာတို့တော့ဘာပြောလဲအနာတစ်ဖက်ကိုဆက်ဆွဲ၍ဖြစ်ပေါ်လာတော့အပြင်တောင်းသည်တဲ့အဲ့တော့တရိကန်တစ်ခုမှာမြင်နေရတာကဒီ down A နော် down A ဆရာတို့ဘယ်လိုခေါ်လဲ Greek alphabet နဲ့နာမည်ပြီးမယ်ဆိုလို့ရှိရင်ဒါလေးကို alpha လို့နာမည်ပေးတယ်နော်ဒါလေးကို beta လို့နာမည်ပေးတယ်ဒါလေးကို gamma လို့နာမည်ပေးတယ်နော်အဲ့တော့ဟုတ်ပြီ alpha beta gamma လို့ပေးလိုက်တယ်ဒါဆိုဒီမှာပေးထားတဲ့ alpha beta gamma တွေဒီဘယ်ထဲမှာရှိနေလဲအတွင်းထောင်ထဲမှာပဲဆရာတို့ရှိနေတယ်ဘယ်ရဲ့အတွင်းထောင်ထဲမှာလဲတရိကန်လို့ခေါ်တဲ့နော်ဗဟုကန်လေးတွေပေါ့နော်တရိကန်ထဲမှာရှိနေတဲ့နော်တရိကန်အတွင်းထဲမှာရှိနေတဲ့တောင်းလေးဖြစ်တယ်ဆိုတော့ဒီနေရာမှာ तू ကတရိကန်ရဲ့ကြိုက်တဲ့ဘက်ကအနာတစ်ခုယူလိုက်အဲ့ဒီအနာတစ်ခုယူပြီးတော့ဆရာတို့ဒီမြင်းလေးကိုဆက်ဆွဲလိုက်မယ်အဲ့လိုဆက်ဆွဲလိုက်တဲ့အခါကျရင်ဘာဖြစ်လာလဲဆိုရင်အပြင်တောင်းဆိုတဲ့တောင်းကိုဆရာတို့တွေ့ရလိမ့်မယ်နော်အဲ့တော့ဒီမှာကြည့်အောင်ဒီမှာတစ်ချက်လောက်ကြည့်မယ်အဲ့တော့ပေလန်လေးယူလိုက်တယ်ပေါ့နော်ဆရာပေလန်ယူလိုက်တဲ့အကြောင်းကြီးကလည်းညီညီညာလေးမြင်းထွက်အောင်လို့ပါအဲ့တော့ဆရာတို့ဒီမှာတစ်ချက်လောက်ကြည့်မယ်ဟုတ်ပြီအဲ့တော့တစ်ချက်လောက်ကြည့်ပါမယ်ဆွဲပြီးဗျာနော်တင်လျောက်ပတ်တလောက်ပေါ့နော်ဆွဲလိုက်တယ်ဆွဲပြီးသွားပြီဆိုလို့ရှိရင်ဆရာတို့ဒီမြင်းလေးကိုဆရာတို့ဒီမှာ D လို့နာမည်ပေးလိုက်မယ်တွေ့လား D လို့နာမည်ပေးလိုက်မယ်ဒါဆိုရင်ဆရာတို့ဒီနားလေးမှာ down လေးတစ်ခုဖြစ်မလားဟုတ်လားဖြစ်လာနော်ဆရာတို့ဒီ geometry မှာမြင်းနှစ်ချောင်းဟာတနေရာမှာလာဆုံမယ်ဆိုရင်အဲ့လိုစုံလိုက်တဲ့နေရာမှာဘာဖြစ်လဲဆိုရင် down လေးတစ်ခုဖြစ်ပေါ်တယ်ဒါဆိုကျောင်းသားတချို့ကကတိကသက်ပြောဆရာဒီလိုမြင်းဖြောင်းဆိုရင်ရောနော်မြင်းဖြောင်းဆိုတော့ဒီလိုမျိုးပေါ့ down ကဒါကတော့အခြေအနေပေါ်မူတည်ပြီးတော့ down တွေကိုဒါမြင်တတ်ဖို့လိုတယ်ပေါ့နော်အဲ့တော့ထားပါတော့နော်ဆရာတို့ဒီမှာဆိုလို့ရှိရင် down C ဆိုတဲ့ down လေးဒီမှာတွေ့ရလိမ့်မယ်အပြင် down လေးပေါ့နော်အဲ့တော့ဆရာတို့က down C ကိုဆရာတို့ကလည်းနာမည်လေးတစ်ခုပေးလိုက်မယ်ဆရာတို့ gamma 1လို့ပေးလိုက်မယ်နော် gamma 1လို့နာမည်ပေးလိုက်မယ်ဒါဆိုဒီမှာ gamma 1 gamma သည်အတွင်းထဲမှာရှိတဲ့တောက် gamma 1သည်အပြင်မှာရှိတဲ့တောက်ဒီမှာသူဘာပြောလဲအတွင်းမြင်တဲ့ချင်းဆိုင်တောက်အတွင်းမြင်တဲ့ချင်းဆိုင်တောင်းဆိုခဲ့ဒီမှာ alpha နဲ့ beta နဲ့မြင်တဲ့ချင်းဆိုင်ဒီကောင်နှစ်ခုပေါင်းကြဘာနဲ့တွားညီလဲ gamma 1နဲ့တွားညီတယ်ဒါကိုပြောချင်တာ तू อ่ะနော်အဲ့တော့ဒီမှာ alpha နဲ့ beta နဲ့ပေါင်းကြ gamma 1နဲ့တူတယ်လို့ပြောတာ ਨੇ အတူတူပဲเนาะ gamma 1နဲ့တူတယ်လို့ပြောချင်တာဖြစ်တယ်เนาะဒီမှာဆိုတော့ဆရာဒီပုံစံဒီပုံလေးမို့လို့ကျွန်တော်တို့ကနောက်ပုံလေးတစ်ပုံဆွဲကြည့်မယ်ဗျာမကြည့်နေဘူးဆိုကဲဆွဲလို့ရတယ်ဆွဲချလိုက်မယ်ကဲဒီမှာဆို triangle တစ်ခုထုံးစံတိုင်းပဲ A B C လို့နာမည်ပေးမယ်တောက်အိမ်မှာရှိနေတာကိုဆရာတို့ alpha လို့နာမည်လေးတစ်ချက်ပေးမယ် B မှာရှိနေတာကို beta လို့ပေးမယ် C မှာရှိနေတာကိုဆရာတို့ဘာလို့ပေးမလဲ gamma လို့ပေးမယ်အဲ့တော့ဆရာတို့ကပေတယ်လေးယူမယ်ဘာလို့ပေတယ်ယူရလဲဆရာတို့မြင်းဖြောင်းလေးဒီကြောင်ဆက်ဆွဲမယ်တရိကန်ရင်နော်မိမိကြိုက်တဲ့အနာကနေပြီးတော့နော်ဆရာကတော့ဘယ်လိုသွားမလဲဆိုတော့အခု AB ပေါ့နော်ဒီ AB ဆိုတဲ့အနာကိုဆရာတို့ဆွဲမယ်တစ်ချက်လောက်ကြည့်အောင်နော်ပြီးတော့နေရာချတာနည်းနည်းအခက်အခဲပြရတယ်နော်ကဲအဲ့တော့ဆွဲပြီးမြင်းလေးတစ်ချောင်းဆက်ဆွဲလိုက်တယ်ဆိုတော့အဲ့မျိုးဆရာတို့နာမည်လေးပေးကြည့်အောင်တင့်တယ်လို့ပေါ့နော်ဒါ D လို့နာမည်ပေးလိုက်မယ်ကဲဒီမှာဆိုဒီမှာ A နေရာမှာနော် down A နေရာမှာဆရာတို့အပြင်တောင်လေးတစ်တောင်ဖြစ်ပေါ်လာတယ်အဲ့ဒါကိုဆရာတို့ alpha 1လို့နာမည်ပေးလိုက်တော့ဒါဆိုဒီနေရာမှာ
beta နဲ့ alpha နဲ့ကမျက်နှာချင်းဆိုင်လို့ယူဆလို့မရတော့ဆရာတို့ဘာနဲ့မျက်နှာချင်းဆိုင်လို့ယူဆမလဲ beta နဲ့ gamma နဲ့မျက်နှာချင်းဆိုင်အဲ့တော့ဒီမှာကြည့်အောင် beta ပေါင်း gamma equal to alpha 1ဖြစ်တယ်ဆိုတော့ကိုယ်တပည့်နားလေရမယ်ဒါနံပါတ်1ကမှန်ကန်ချက်ပြောချင်တာပါနော်ဆိုတော့နံပါတ်2ကပါလဲနှစ်နားညီတရိကန်တစ်ခုတွေနဲ့တူညီသောအနားများဤမျက်နှာချင်းဆိုင်ထောင့်များတူညီကြတယ်အဲ့တော့ဒီပု္ပ္ပစာလေးကိုလည်းဒီအမှန်ကန်ချက်လေးကိုလည်းဆရာပုံလေးနဲ့တကွာရှင်းပြပေးပါမယ် sorry ပါ mouse pointer ရမ်းမြင်နေတော့နော် sorry ပါနော်ကဲတော့ဒီမှာတစ်ချက်လောက်ကြည့်အောင်ပုံလေးတစ်ခုဆွဲလိုက်မယ်နော်နှစ်နားညီတရိကန်လေးတစ်ခုဆွဲလိုက်မယ်နှစ်နားညီတရိကန်ဆွဲတာသုံးနားညီဖြစ်သွားတယ်အဲ့တော့နှစ်နားညီတရိကန်လေးဆွဲမယ်ကဲနော်ဒါဆိုဆရာတို့နှစ်နားညီတရိကန်ပုံလေးဖြစ်သွားပြီနော်အဲ့တော့ဒီမှာနာမည်ထိုးမယ်ထုံးစံတိုင်းမယူရတော့ ABC ပေါ့နော်နာမည်ထိုးလိုက်ပြီဆိုတော့ဒီနေရာမှာဘာနဲ့တူနေလဲ AB နဲ့ AC နဲ့တူနေ AB ဆိုတဲ့အနားရဲ့မျက်နှာချင်းဆိုင်တောင်းအောင်ပဲနားမှာလဲတောင်းစီတွေ့လားမြင်နေနော် AC ဆိုတဲ့မျက်နှာချင်းဆိုင်အနားရဲ့အနားရဲ့မျက်နှာချင်းဆိုင်တောင်းအောင်တောင်းပြီး AB နဲ့ AC နဲ့တူကြတဲ့ကတဲ့နော် AB နဲ့ AC တူကြတဲ့ကသူတို့မျက်နှာချင်းဆိုင်တောင်းနေတူတူပဲလို့သူကပြောတယ်ဒါနံပါတ်2ကပါလဲမှန်ကန်ချက်နော်ဟုတ်ပြီလားဒါဆိုဆရာတို့ကတတ်သိပြခိုင်းတာ theorem 4ဆိုတော့ theorem 4ကဘာလဲလို့မေးရင် theorem 4ကနော်ကိုတပည့်တွေကိုမျက်လုံးထဲမှာမြင်အောင်ပုံလေးနောက်တစ်ခုဆက်ထပ်ဆွဲပြပါမယ်နော်နော်ဆောင်းဝိုင်းပုံလေးတစ်ခုဆရာတို့ဆွဲလိုက်ပြီဆိုတော့ဒီမှာဆောင်းဝိုင်းမှာအလေမှတ်ကဒီမှာပုံဟိုက O ရှိတယ်နော်အဲ့တော့အဲ့ဒီ O ကနေပြီးတော့ဆရာတို့ဒီမှာမြင်းလေးတစ်ကြောင်ဆွဲမယ် OA လို့နာမည်ပေးလိုက်မယ်နော်ဒီကနေပြီးတော့အချင်းဝက်တစ်ခုထပ်ဆွဲမယ်OB လို့နာမည်ပေးလိုက်မယ်အဲ့ဒါနေပြီးတော့ဆရာတို့ဒီမှာအဝန်းပိုင်းပေါ်မှာအမှတ်ကလေးတစ်မှတ်မှတ်မယ်အဲ့ဒီအမှတ်ကနေပြီးတော့ဆရာ A ကိုတစ်ချက်မှတ်မယ် B ကိုတစ်ချက်ဆက်မယ်နော် A နဲ့ B ကိုဒီလိုဆက်လိုက်တယ်ဒါဆိုဒီဘက်မှာဆရာတို့က C ဆိုတာလေးရှိတယ်နော် theorem 4ကဘာပြောလဲဆိုရင်ဒီမှာဆိုလို့ရှိရင်ဆရာတို့ဒီပုံမှာနော်ပုံနှစ်ခုတွေ့ရလိမ့်မယ် down C ကတော့ဘာပြောလဲဆိုလို့ရှိရင်အဝန်းပိုင်းမှာခံဆောင်တဲ့တောက်ဒါကြောင့်မလို့သူ့ကိုဘယ်လိုခေါ်လဲဆိုရင် angle at circumference ဒါအင်္ဂလိပ်လိုတော့เนาะဒါအဝန်းပိုင်းမှာဟိုခံဆောင်တဲ့တောက်လို့ပြော angle at circumference လို့ခေါ်တယ်ဒီမှာတော့ဆရာမပြောတော့เนาะဒါကိုယ်တပည့်တွေအရွယ်ကတော့နည်းနည်းငယ်သေးလို့เนาะဒါအင်္ဂလိပ်လိုမပြောတော့เนาะအဝန်းပိုင်းမှာခံဆောင်တဲ့တောက်ဒါကကြတော့ဘဟုမှာခံဆောင်တဲ့တောက်เนาะအဲ့တော့ဘဟုမှာခံဆောင်ထားသောတောက်ဒီအဝန်းပိုင်းမှာခံဆောင်ထားသောကောင်ကြီးနှစ်ဆဖြစ်တယ်အဲ့တော့သူပြောချင်တာဒီမှာdown AO BD equal to 2 down ACB ဖြစ်ကြောင်းဆိုသူပြောတာနော်အဲ့တော့ဒီပု္ပ္ပစာမှာသူဒီလိုဖြစ်ကြောင်းပြောခိုင်းတာသူကနော်အဲ့လိုဖြစ်ကြောင်းသူကပြောခိုင်းတာအဲ့လိုဖြစ်ကြောင်းပြောဖို့အတွက်နော်ပုံကတော့ဒီလိုလေးပေါ့နော်ဒါကတော့တိုင်းတာချက်အရာဆိုပြီးသူကပြောလို့မရအောင်သူက theorem နဲ့ဂုဏ်သက်တည်နဲ့ပြောမှရမှာနော်အဲ့ theorem ဂုဏ်သက်တည်နဲ့ပြောမှဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာတို့ဘာလုပ်ရမလဲသေချာစဉ်းစားရမယ်ကဲအဲ့တော့ကောင်းပြီဒါဆိုဆရာ theorem 4ကိုဆရာတို့စပြီးတော့တွက်တော့မယ်နော်ကဲဒါဆိုဆရာတို့ဒီပု္ပ္ပစာမှာပေးထားချက်က
နော်ပု္ပ္ပစာလေးကဒီလိုလေးပေါ့နော်ဒါပု္ပ္ပစာရဲ့ပုံအကျန်းဒီလိုလေးပေါ့နော်အဲ့တော့ဒီပု္ပ္ပစာမှာဆိုလို့ရှိရင်ဆရာတို့ပေးချက်ကဘာရှိတယ်ပေါ့နော်ပေးချက်ပေးချက်ကဘာပေးလဲဆိုရင်ဘဟုအိုရှိသောစဝိုင်းတစ်ခုတွင်ဘဟုရှိသောစဝိုင်းတစ်ခုတွင်နော် ABC တို့သည်၎င်းစဝိုင်းတစ်ခုပေါ်ရှိပါလေအမှတ်များဖြစ်တယ်နော်ဒါပေးချက်တစ်ခုပေါ့နော်ကဲဆရာတို့ဒါဆိုပြရန်ပါလေပြရန်ဆိုဆရာတို့တက်တည်ပြမှာပြခိုင်းတာက theorem 4တက်တည်ဖြစ်ကြောင်းပြပါလို့ပြောတဲ့အတွက်ကြောင့် theorem 4ကဘာပြောလဲဆိုရင်ဘဟုမှာခံဆောင်ထားသောတောင်းသည်အဝန်းဘက်မှာခံဆောင်ထားသောကောင်ကြီးနှစ်ဆရှိလို့ပြောတဲ့ကြောင့်ပုံကိုကြည့်လိုက်မယ်ဆိုရင်ဘဟုမှာခံဆောင်ထားတဲ့တောင်းကတောင်း AOB အဝန်းဘက်မှာခံဆောင်ထားသောကောင်ကနော်ဘာလဲဆိုရင်တောင်း ACB ဖြစ်တယ်ဒီအဖြစ်ကြောင့်တက်တည်ပြခိုင်းတာကဲဆရာတို့ပြချက်မှာနော်ပြချက်မှာနော်ပေးထားတဲ့ပုံอ่ะနော်ဒီဆရာတို့လိုချင်တဲ့နော်ဟို down AOB equal to 2 down ACB ဆိုတာကိုဖြစ်ကြောင်းပြဖို့အတွက်လုံလောက်မှုရှိလားဒါကိုရင်စဉ်းစားရှိရင်ရှိတယ်မရှိရင်မရှိဘူးပေါ့ဆိုတော့ပေးထားချက်ကပေးထားတဲ့ပုံကတက်တည်ပြဖို့အတွက်လုံလောက်တဲ့နော်ဒါဆွဲသားချက်တွေမဟုတ်ဘူးမလုံလောက်ဘူးဆိုဆရာတို့ဘာလုပ်ရမလဲလုံလောက်အောင်လို့ဖြည့်ပြီးတော့ဒါထပ်ဆွဲရတယ်ဒီဆရာတို့မှာရှိလာနိုင်တယ်အဲ့တော့အဓိကဒီပု္ပ္ပစာမှာအဲ့ဒါကိုအရင်စဉ်းစားဆက်ဆွဲဖို့လိုမလို့ဆက်ဆွဲမယ်ဆိုရင်လည်းဘယ်လိုဆက်ဆွဲမှာလဲပေးထားချက်နဲ့ဒါပေးထားတဲ့ချက်တွေနိ sorry မှန်ကန်ချက်နဲ့ဆရာတို့ကဘာဖြစ်ဖို့လိုလဲကိုက်ညီဖို့လိုတယ်ကြည့်တော့ဆရာတို့ကြည့်အောင်နော်ကဲဆရာတော့ဘယ်လိုဆွဲမလဲဆိုလို့ရှင်ဒီ CO ဆိုတော့ဆွဲလိုက်မယ်နော်အဲ့လိုဆွဲလိုက်မယ်နော်အဲ့တော့ဆက်ဆွဲတာကိုဆရာတို့မြင်ရအောင်လို့ဒီလိုလေးနော်လက်နဲ့ပဲဆွဲလိုက်မယ်နော်ပေတယ်တော့မယူတော့ခဏတော့ညီတယ်လို့ယူစားလိုက်ကဲဆွဲလိုက်ဒါဆိုဆရာတို့ C နဲ့ O ဆွဲလိုက်တယ်အဲ့တော့ C နဲ့ O ဆက်ဆွဲလိုက်တယ်အဲ့ဆက်ဆွဲလိုက်တဲ့မြင်ကဒီစက်ဝိုင်းရဲ့အဝန်းတနေရာမှာလာပြီးတော့စုံတယ်အဲ့တော့အဲ့အဝန်းနေရာလေးကိုဆရာတို့ D လို့ပေးလိုက်မယ်အလုံးရှုပ်တယ်နော်ကဲဒါဆိုဒီမှာ trigon ပုံစံမြင်ရနိုင်မယ်နော်ဘယ်လိုလဲဆိုလို့ရှိရင် O AC ဆိုတဲ့ဒီဘက်ကတစ်ပိုင်းနော်ဒီဘက်ကတစ်ပိုင်း OAC ဆိုတဲ့ဒီဘက်ကတစ်ပိုင်းနောက်တစ်ခုကကျတော့ OBC ဆိုတဲ့ဒီဘက်ကတစ်ပိုင်းအဲ့မှာဆိုရင်သက်ဆိုင်ရာဒီဘက်မှာဆရာတို့ဗာလေးထွက်နေတယ်ဒါဒီမှာနော်အနားတစ်ဖက်ကိုဆက်ဆွဲထားတဲ့မြင်းချက်တစ်ကြောင်းလေးဆိုတဲ့မှန်ကန်ချက်တစ်ခုထွက်တယ်တွေ့လားနော်အဲ့ဒါနားလေးဆိုတော့ကဆရာတို့ကဲဟုတ်ပြီရေးမယ်ပြချက်မှာနော် CO ကိုဆက်ရနော်ဆက်ဆွဲရပေါ့နော် CO ကိုဆက်ရပဲရေးလိုက်ပါမယ် CO ကိုဆက်ဆွဲရထည့်လိုက်တာပိုကောင်းတယ်နော် CO ကိုဆက်ဆွဲရဒီ၌ဖြတ်ပါစီနော်သဘောတရားနားလည်မယ်နော်ကဲဒါဆိုဆရာတို့ကြည့်အောင်ကဲဆရာတို့တက်တည်ပြတော့ဆိုတော့တက်တည်ပြတော့မယ်ဆိုတော့ဆရာတို့နော် trigon လေးတစ်ခုကြည့်အောင် trigon ဆရာဘာအရင်ပြောမလဲ O A C တွင်ဆိုတော့ OAC တွင်ဆိုတော့ဆရာတို့ဒီမှာထုံးစံတိုင်းပဲ A နေရာမှာဆရာတို့ဘာတက်မလဲ alpha တက်မယ် C နေရာမှာဆရာတို့ဘာတက်မလဲ gamma တက်မယ်ဆိုတော့ဒီနေရာမှာ gamma တွေမှာနှစ်ခုဖြစ်တယ်အဲ့တော့ဒီမှာ gamma 1လို့ဆရာအရင်တက်လိုက်မယ်နော် gamma 1ဆရာတို့ဒါဆိုဒီမှာကြည့်အောင်trigon လေးဒီလိုဖြစ်နေအောင်ဟာလားအလံလေးလိုဖြစ်ဒီမှာဆက်ဆွဲတာဒါဆိုဒီနေရာနှစ်ခုကပါလေမျက်နှာချင်းဆိုင်တောက်အဲ့မျက်နှာချင်းဆိုင်တောက်နှစ်ခုပေါင်းခြင်းဟာဒီမှာရှိနေအပြင်တောက်နဲ့မတူဘူးလားတူတယ်နော်ဒီပု္ပ္ပစာရဲ့မှန်ကန်ချက်မှာသူပြထားတာ
ဒါကြောင့်ဆရာတို့ကဒီနေရာလေးမှာ O နေရာမှာဆရာတို့တီတာလေးတစ်ခုပေးလိုက်အောင်တီတာ1ဒီဘက်မှာကျတော့တီတာ2ဒီဘက်မှာကျတော့ဆရာတို့ကကာမာ2ဒီမှာကျတော့ဗာလဲဘီတာနော်အဲ့တော့တရိကန် OAC တွင်တဲ့နော်ဘာတွေတူမလဲဆိုလို့ရှိရင်ဆရာတို့တစ်ချက်လောက်ကြည့်အောင် OA နဲ့နော် OC နဲ့တူတယ်ကဲဘာကြောင့်တူတယ်လို့ထင်လဲ OA နဲ့ OC ဟာအချင်းဝက်တွေဖြစ်ပါတယ်ဘဲကြောင့်ဆိုတော့အချင်းဝက်များဟုတ်ပါသလားအချင်းဝက်များဒါဆိုအချင်းဝက်နှစ်ခုတူနေတယ်အချင်းဝက်နှစ်ခုဆိုတော့ဒီမှာဒီတရိကန် OAC ရဲ့အနားတွေမဟုတ်ဘူးလားအဲ့ဒီအနားနှစ်ခုတူပြီဆိုရင်အဲ့အနားတွေရဲ့မျက်နှာချင်းဆိုင်တောင်းနေဖြစ်တဲ့ကောင်းတွေနှစ်ခုမတူဘူးလားတူတယ်ဒါဒီမှန်ကန်ချက်နှစ်မှာပြောထားတယ်ဒါကြောင့်မို့လို့တဲ့နော် alpha နဲ့ဘာနဲ့တူလဲ gamma 1နဲ့တူပါတယ်နော်အဲ့ဒီတော့ကြောင့်မို့လို့ဆရာတို့ဒီကိုတစ်ချက်လောက်ကြည့်မယ်ဆရာတို့တစ်ချက်လောက်ကြည့်မယ် alpha နဲ့နော် gamma 1နဲ့ပေါင်းခြင်းဟာဘာနဲ့သွားတူလဲ theta 1နဲ့သွားတူနေပါတယ်โอเคဟုတ်ပြီနော်ဒါဆိုနောက်တစ်ခုဆက်ပြီးတော့ကြည့်အောင်နောက်တရိကန် OBC မှာလည်းအဲ့ဒီတိုင်းပါပဲ OBC မှာဘာတွေတူမလဲ OB နဲ့ OC နဲ့တူမယ်ဟုတ်ပြီနော် OB equal to OC တော့ဘာလဲဘယ်ကြောင့်ဆိုတော့အချင်းဝက်များဘယ်ကြောင့်ဆိုတော့ဘာလဲအချင်းဝက်များဖြစ်တယ်အဲ့ဒီမှာဆိုဘာတွေတူမလဲဆရာတို့ကြည့်အောင်ဘီတာနဲ့ဘာနဲ့တူသွားမလဲဘီတာနဲ့ဂါမာ2နဲ့တူပါတယ်အဲ့လိုတူရတဲ့အကြောင်းရင်းလဲ OB နဲ့ OC နဲ့နှစ်ခုဟာဒါပါလဲ alphaဂါမာ2နဲ့ဘီတာတို့ရဲ့ဘာတွေလဲမျက်နှာချင်းဆိုင်တောင်းနေဖြစ်နေတဲ့အတွက်ကြောင့်တူတာပါအဲ့ဒီအတွက်ကြောင့်လို့ဆရာတို့ဘာဖြစ်မလဲဆိုရင်နော်ဘီတာနဲ့ဂါမာ2နဲ့ပေါင်းရင်ဘာနဲ့သွားညီမလဲသီတာ2နဲ့သွားညီမယ်တဲ့ဒါတော့ equation 1ပေါ့ကွာညီမျှချင်း1ပေါ့နော်ဒါတော့ညီမျှချင်း2ပေါ့ကဲဆရာတို့လိုချင်တာက down AOB နဲ့နော် down ACB တို့ကဒီလိုမျိုးဆက်ဆက်ပုံဖြစ်အောင်လို့ဆရာတို့ကစီစဉ်ရမှာကဲဒါဆိုဒီမှာ6လောက်ကြည့်အောင် down AOB ဆိုတာက theta 1နဲ့ theta 2နဲ့ပေါင်းရင်နော်ဒီမှာ theta 1နဲ့ theta 2နဲ့ပေါင်းရင်ဘာဖြစ်ပြီလဲ down AOB ဆိုတာရပြီအော် ACB ဆိုတာကရောတဲ့ gamma 1နဲ့ gamma 2နဲ့ရရင် down ACB ဆိုတာမရဘူးလားဒါဆိုဒီမှာတစ်ချက်လောက်ကြည့်အောင်နော်ဒီမှာတစ်ချက်လောက်ကြည့်အောင်ကဲဒီမှာတစ်ချက်လောက်ကြည့်မယ် alpha နဲ့ gamma 1နဲ့တူလို့ပြောခဲ့တယ်မလားဒီမှာတစ်ချက်ကြည့်မယ်နော်ခဏလောက်ဒီမှာဆရာညီမြချင်းနော်ညီမြချင်း1နဲ့2ကိုပေါင်းတော့ဆိုတာမျိုးရေးကြည့်မယ်ပေါင်းတော့နော်ဘယ်လိုဖြစ်သွားမလဲဆိုရင်ဆရာတို့ဒီဘက်မှာ theta 1နဲ့ theta 2နဲ့ပေါင်းမယ်နော် theta 1ဘက်မှာက alpha ရဲ့ gamma 1ရဲ့ beta ရဲ့ gamma 2ရဲ့ပေါင်းမယ်နော်အဲ့ဆရာတို့ဒီနေရာမှာတချို့အကြောင်းသားတွေလေဆရာ gamma 1နေရာမှာ alpha အစားထိုးလိုက်မယ်ဗျာမရဘူးလားဆိုရတာပဲဒါပေမဲ့ပု္ပ္ပာမှာလိုချင်တာဘာလိုချင်တာလဲဒီမှာဒီလိုပုံစံ down ACB ဆိုတာမင်း alpha နှစ်ခုပေါင်းလို့ down ACB ရမှာမရဘူးဘာနှစ်ခုပေါင်းမှာလဲ gamma 1နဲ့ gamma 2နှစ်ခုပေါင်းမှာဘာရမှာလဲ down ACB ဆိုတာရမှာလीဟုတ်တယ်နော်ဒါကြောင့်မလို့ဆရာတို့ဒီနေရာမှာ alpha တွေကိုဘာပြောင်းလိုက်လဲဒီ gamma တွေဖြစ်အောင်ပြောင်းတယ် beta ဆိုလဲဘာဖြစ်အောင်ပြောင်းလဲ gamma ဖြစ်အောင်ပြောင်းပြီးရတယ်ဒီမှာတစ်ချက်လောက်ကြည့်အောင်နော် alpha နေရာမှာဘာဝင်လာမလဲ gamma ဝင်လာမယ်ဘာဝင်လာမလဲ gamma 1ဒီမှာလဲ gamma 1 beta နေရာမှာ gamma 2ဟိုမှာလဲဘယ်လိုလဲ gamma 2ဆိုတော့ဒီမှာ reason လေးရေးပါဘဲကြောင့်ဆိုတော့ alpha equal to gamma 1နဲ့ beta equal to gamma 2ဖြစ်တဲ့အတွက်ကြောင့်လို့ပြောရမယ်ဆိုတော့ဒီမှာအားလုံးသိတဲ့အတိုင်းပဲ2 gamma 1နော်အလွယ်ပဲရေးလိုက်တော့မယ်2 gamma 2နော်အဲ့တော့ကဒီမှာကျတော့ theta နဲ့ theta 1 2ဆိုတော့နော် theta 1နဲ့ theta 2ပေါင်းအောင်တော့ဒီမှာ automatic ဘာဖြစ်သွားပြီလဲ down AOB ဖြစ်သွားပြီ
တောင်း A ကိုပြဒီတိုင်းပဲထားမယ်ဒီမှာ2ကိုပုံထုတ်လိုက်မယ်ဒီမှာဆိုဘာဖြစ်သွားမလဲဂါမာ1နဲ့ဂါမာ2နဲ့ပေါင်းတာဖြစ်သွားမယ်အဲ့တော့ဂါမာ1နဲ့ဂါမာ2နဲ့ပေါင်းဆရာတို့လိုချင်တာဘာရပြီလဲတောင်း ACB မရဘူးလားအဲ့တော့2က2ပဲဒီမှာကြောက်ဘာဖြစ်သွားလဲတောင်း ACB ဆိုတာဖြစ်သွားတယ်နော်ကဲဒါကတော့ဆရာတို့လေ့ကျင့်ခန်း 2.1 ကပု္ပ္ပစာနံပါတ်4ရဲ့တွက်ချက်မှုအပိုင်းပဲဖြစ်ပါတယ်